မင်္ဂလာပါရှင်အခုလက်တော်အသစ်ထွက်ထားတဲ့အော်လာနာမူကသားဣကလီရဲ့အသွင်ခံသီးစိတ်ကလေးကိုပြပေးပါမယ်နော်။စာအိမ်နေတဲ့ဆိုလို့ရှိရင်အလျား9လက်မနဲ့အမြင့်5လက်မရှိပြီးတော့လုံလုံတိတိလေးနဲ့အရန်ကိုချက်ဆရာတောင်းတဲ့နှစ်ဖက်လာမူကသားဣကလီပါရှင်။ဒီတစ်ဖက်ဣကက်ကလေးကိုနှစ်ခလုတ်လေးနဲ့ဣကက်ကလေးအသုံးပြုပေးထားပါတယ်ရှင်။ပစ္စည်းများစတဲ့နော်အပြော့တာလေးဆိုတော့လေနောက်တစ်ဖက်ကိုကြတော့ဇစ်ဆွေးလေးနဲ့ပါဒါလေးကတော့ဇစ်ဆွေးလေးနဲ့ပါရှင်မိန်အကန့်ကိုလည်းညီမကဇစ်ကောင်းနှစ်ခုတက်ပေးထားပါတယ်နော်ဇစ်ကောင်းနှစ်ခုဆိုတော့ကိုလိုအပ်တဲ့ဖက်ကိုအားတာတဲ့ဖက်ကိုအစွဲအသွေးရပါတယ်ရှင်ဣကလီရဲ့ကိုထဲကိုလည်းမိုးကအထူသားတုံးပေးထားတာမို့လို့သုံးနေရင်လည်းအသားဖွာထွက်တာတို့အသားညိတာတို့လုံးဝမရှိပါဘူးရှင်ပြီးလို့ရှိရင်အခုလိုမိုးရဒီမှာဆိုလို့ရှိရင်လည်းအထဲကိုရေလုံးဝမစိမ့်ဝင်နိုင်ပါဘူးเนาะတက်ကြိုင်ခိုင်းတူလေးကိုတော့လဲတာအသုံးပြုပြီးတော့ချုပ်ပေးထားပါတယ်ရှင်ကျိုးရှိလေးလည်းပါတယ်เนาะကျိုးရှိပြပေးပါမယ်ကျိုးရှိလေးကိုလဲတာကျိုးရှိလေးသုံးပေးထားပါတယ်ရှင် adjust လုပ်လို့ရတဲ့အပေါက်ကလေးတွေလုပ်ပေးထားတာမို့လို့လိုသလိုအသိုးလျှော့လုပ်လို့ရပါတယ်ရှင်ဒါဆိုရင်ညီမအခုအသွင်ခန်းလေးကိုပြပေးပါမယ်နော်။ဒါအတော့ညီမအခုလောလောဆယ်ညီမပစ္စည်းလေးထည့်ပြပေးထားတယ်။အတွင်းထဲမှာဆိုလို့ရှိရင်မိန်အကန့်တစ်ခုပါမယ်။ဒီဖက်မှာဘေးအကက်ကလေးပါမယ်။ပြီးရင်ဆွဲအကက်ကလေးလည်းတစ်ခုပါတယ်နော်။ပစ္စည်းတွေအများကြီးစပ်ပါတယ်။ဒီအရှိဖက်မှာမထည့်ပြရသေးဘူး။အရှိဖက်မှာညီမကတ်ဟိုလာလေးထည့်ပြပေးမယ်နော်။ဆက်။ဟောအရှိဖက်မှာကတ်ဟိုလာလေးလည်းစပ်နေ။အများကြီးစပ်နေနော်။ဒါလေးကတော့ကာကီရောင်လေးပါရှင်အရောင်လေးအရန်လင်းပြီးအဝတ်အစားလုံးဝမရွေးအသားဆောင်တော့ကာကီရောင်လေးပါရှင်သူလေးကတော့အနက်ရောင်လေးပါအားလုံးကြိုက်တဲ့မပါမဖြစ်အနက်ရောင်လေးပါနော်ဒီမှာကြည့်အောင်ပော့တော့ပျော့တော့ရေလဲလျှော့လို့ရပါတယ်နော်ဒီမှာဝိတ်ကလုံးဝမပါပါဘူးရှင်အတွင်းထဲထပ်ပြပေးမယ်နော်အတွင်းထဲပါရှင်အတွင်းထဲမှာသုံးထားတဲ့လိုင်နာကိုလည်းအထူသုံးမိထားပါတယ်ရှင်အတွင်းလိုင်နာအထူပါရှင်အဲဘောင်းရဲ့စကားလေးပြောပြအောင်ဘောင်းရဲ့ဒီမှာတော့အသားလေးကအရင်ပြောပါတယ်အယောင်စမ်းလေးကြိုက်တဲ့ကိုမတွေအတွက်လည်းဒီတစ်ခေါက်အယောင်စမ်းလေးဖြစ်တဲ့ဇီးညိုရောင်လေးထွက်ပါတယ်နော်လူကြီးလူငယ်မရွေးလိုက်ဖက်မဲ့ခဲရောင်လေးလည်းချုပ်ပေးထားပါတယ်ရှင်ကော်ဖီရောင်လေးလည်းချုပ်ပေးထားပါတယ်နော်ဇီးနှုန်းလေးက4,500ကျပ်ပါရှင်